제주로 심 에가 마하파니타 모고 샤로 피아지 만들리 뮤 우체스위 드마용 보르윈 29ရက်3လ62ခု2နှစ်၌ဟောကြားဆုံးမတော်မူသောသဗ္ဗနကောပမသုတ်အမှတ်1တားကောင်6ကောင်ဥပမာပြတရားတော်ဘာလို့ဓမ္မဟောသည်တဲ့ဒကာဓမ္မတွေကိုယ်သိတဲ့နဲ့ကိုယ်တင်းတိမ်နေမှာအမှန်တရားကြောက်ကြောင်းတယ်ကိုယ်သိတဲ့နဲ့ကိုယ်တင်းတိမ်နေမှာဟုတ်အမှန်တရားကြောက်ကြောင်းတယ်တဲ့ဒကာဓမ္မတို့ဒါကြောင့်ဘုရားသခင်ကိုရမေကြီးကမိမိသူလေးနဲ့မိမိတင်းတိမ်နေပြီဆိုမှဖြင့်ဒကာဓမ္မတို့လူရခီးပြည့်တဲ့မရောက်တော့ဒုက္ခပင်လေဝေနေမှာလဲဆိုရတယ်နော်အဲ့ဒါကြောင့်မနေ့ကဥစ္စာပဲဒကာဓမ္မတွေရလဲရသွားမှန်းလဲမှမပြအောင်ဆိုပြီးဒီကလာရန်နေစုပြီးဒကာပြောနေတော့တပါးသောရန်ကသီလလုံးကျုံရင်တော်ပါပြီဒါလို့ဆိုတပည့်ရဲ့ကျင်းတတ်ပါပြီဆိုပြီးတပါးကမတင့်တယ်ဘူးလားတပါးသောရန်ကတော့ဒကာဓမ္မတွေဒီဘက်ကနှစ်နမရန်ကတော့ဘုသူတ္တဆွေဘေးချမ်းငန်းနေပြည့်ဆုံးပြီးဒီကလာနေတဲ့အတွက်တပည့်ရဲ့တော့နိဗ္ဗာန်ဆိုတဲ့ခရီးကိုဒီကြမ်းတော်တွေကြည့်ပြီးဒီကရကျေးဇူးပြုပြီးသွားလိုက်မယ်ဆိုမကြပါဘူးဆိုပြီးဒီကရဘုသူတန်နဲ့တင်းတိမ်နေတာလေပုဂ္ဂိုလ်တစ်ပါးပဲလို့မှတ်ရပါဘူးလားဘာသာရန်ကတော့ဥပမောင်တို့သမာရိဥဇာရသမာရိအပနာသမာရိဆိုတဲ့အပနာသမာရိတွေရတာနဲ့ဘယ်သူစိတ်ထဲမှာဥပဒနာကူးလိုက်ခဏဥပဒနာနဲ့နိဗ္ဗာန်ကူးလိုက်လေခဏပဲဆိုပြီးသူကမတင်းတိမ်ကောင်းတဲ့လမ်းမဆုံးတဲ့နေရာမှာတင်းတိမ်နေတယ်ဆိုတာကိုပေါ်ကြပါလားဒါမတင်းတိမ်ကောင်းတဲ့နေရာ၅ပါးနော်ဘာလဲရန်ကလည်းတပါးသောဘုရားကလည်းတော့ကြောင့်တောင်းကြောင်းစိတ်ငြိမ်းရနိုင်နေနိုင်နိုင်နဲ့ပဲဩ၅ပါးယုံကံမှုလေးဆွတ်နိုင်ပြီကလာနေဖို့ပဲ၅ပါးယုံကံမှုဆွတ်နိုင်တယ်ဆိုလို့ရှိရင်မနိဗ္ဗာန်ရောက်ဖို့ရရေးရသိမ့်မွေးတော့ဘူးဆိုပြီးကလာတော်ကြောင့်တောင်ကြောင့်နေနိုင်တာနဲ့လေတင့်တိမ်ပြီးနေတဲ့တပါးကတော့ပါသေးတယ်နော်။မှန်ပါဗျာ။နောက်ဆုံးဝိင္ဂဏမှာယန်းကတော့ဒကာဓမ္မတို့အနာဂတ်တဗန္ဒရာကံနာဂံတည်ပြီးတဲ့ခါကျတော့ယန်းတဲ့အဖြစ်ဆိုတော့ဘယ်အချိန်မှဆိုလိုတဲ့အချိန်ရတာပဲဆိုပြီးအနာဂံဖြစ်နေတင့်တိမ်နေတဲ့ဒီလိုလိုတင့်တိမ်နေတဲ့ယန်းကပါဘုရားရှင်ရောက်တဲ့ခါကျတော့ဘုရားရှင်ကိုရမြကြီးကတင့်တိမ်ကောင်းတယ်ဟောသလားလူသေးတယ်ပဲဟောသလားဆိုတာဒကာဓမ္မတွေမနေ့ကနားရပါတယ်လူသေးတယ်လို့ဒကာဝမဟောဘူးလားဟုတ်ပါဘူးအေးဒါကြောင့်အာသောတရားမကုန်းသေးစိတ်မကြကြပါနဲ့ဆိုတဲ့အိဗယ်ကိုဘုရားသခင်ကိုရမေကြီးမနေ့ကပြောခဲ့ပါတယ်ဒကာဓမ္မတွေမနေ့ကခြားထားတာသီလနိုင်ဝယ်လုံခြုံတယ်ဟုတ်တင့်တယ်ရင်မှမနေရစိတ်ချရည်လေးမနေနဲ့ဆိုတာတော့မှတ်မိကြတယ်ဟုတ်လားဘုဒ္ဓဝေပြည့်စုံတယ်ဟုတင်းတိမ်ယုံမြမနေရဆိတ်ချရည်လေးမနေနဲ့လို့ဘုရားကမဟောဘူးလားဟုတ်ပါဘူးအေးဒါနတိလဗရမတ္တေနဘာဥပိသေနဝါပနာဆိုတဲ့ပါဠိတော်ကိုသင်္ဃာတိကုံးထားတာပဲလို့မှတ်လိုက်တာပေါ့ဗျာအထဝါကမာရီလာဝေနာဆိုတော့ကြောင့်ဓမ္မဗရပါဠိတော်မှာကမာရီမြကမာရီဝေတည်ကြည်တယ်ဟုတင်းတိမ်ယုံမြမနေရဆိတ်ချရည်လေးမနေနဲ့ဟောတော်နိုင်တဲ့ဒကာဝါတို့ဒီဥစ္စာမှတ်ထားရမယ်။မှန်ပါပါဗျာ။ဓမ္မရိစကံတော်တော်ခေးပောက်တန်နဲ့လည်းတော်ပြီတံပြီဆိုပြီးတင့်တယ်မနေလိုက်ပါနဲ့။ကောင်းငင်ကနေဂျွန်းတို့ကြနိုင်ပါသေးတယ်ဗျာ။မြမကြီးတွေကဓမ္မရိမှာအပနာတံဆိုင်နေတဲ့ပုဂ္ဂိုလ်တွေဟာဒကာဓမ္မတို့အာသောမကုန်တဲ့ခါကျတော့လူပြေလာလူပြေကနေပြီးဝတ်တည်မြဲဖြစ်လိုက်တဲ့ဝတ္ထုတွေကရှိသေးတယ်နော်။မှန်ပါပါ။အဲဒါကြောင့်ဓမ္မရိနဲ့လည်းတင့်တယ်နေလို့တော်ပါမလား။မှန်ပါပါဗျာ။သိဉ္ဉာယနေနေနဲ့ဆိုင်နေနဲ့ဆိုပြီးကြတာတော်တဲ့လူတွေတော့ကျန်ကားပါယုံကံမှုနဲ့တွေ့တဲ့အခါပေါက်ပြန်ပစ္စည်းသွားတာတွေကမတွေ့ရဘူး။ဒါနဲ့ကိုစိတ်ချရတယ်။အေးဒါကြောင့်ခွင်းတို့တရားဓမ္မတွေစိတ်ချတင်းမတင်းတိမ်ကောင်းတဲ့တရားဘယ်နှပါပါလိမ့်။အေးနောက်ဆုံးမိတ်တနေ့ဘုရားရှင်ကိုရမေကြီးကနောက်ဘူးမြောက်ရန်ကြတော့ဘဒ္ဒဝန္တရကနာဂန္တိဝိယန္တာပဲချိန်မစိုးလို့တဲ့ချိန်ယန္တာအလုတ်လုတ်လိုက်မယ်ဆိုရတော့တာပါပဲဆိုပြီးတင့်တိမ်လေးလို့ဘုရားခင်ကိုရမေကြီးကမတင့်တိမ်ကောင်းသေးဘူးဟဲ့ဆိုပြီးဒီကလာဒကာဓမ္မတွေမဟောဘူးလားဟုတ်ပါဘူးအဲ့ဒါတွေထောက်ကြည့်တော့မှဒကာဓမ္မတွေလူသေးတယ်လူသေးတယ်ဆိုတော့
आगोरिया को मावे ए चंचन निजा वाय सूर्य देव गुफिया उकमाउनु शिम बियाता रे तो बहुत बाजे तभी निकाल मारो तिला ने को डोबला भूत जो भाव के साथ सूर्य देव भूत जा म्याय उन्हें जंगा ना उन्हें ठेराली का दुआ नहीं उन्हें ले डोलो पला लो देरा वेर आगोरिया को मची गई देवू ना दिला ब्रह्मा देना भावुक देना बाबा ना अथवा तुम्हारी लावे ना रे क्या तुम्हारू तुम्हारी जे या भी निकाला ने उन्हें ले उस ज़्यादा तुम्हारी बना तुम्हारी जे या भी निया तो ले सिखा या बला वो इंटर देने ना हुआ सुरे सिंह या या कुंडी नहीं देने ना ने बने बंजाओ पीलू को सुरे या बा Raja Vandaraka Nagan Tibira Dhamma Adodiyaka Chambi Yubha Yaga Ayubha Yaga Rika Chambi Rikara Nidhira Dho Phyalkin Kurumya Jika Lodhira Luka Bhaogula Eta Re Thao Jira Poinar Karma Re Sabbi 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 Rikala Madendring Gaumne Niya Dendring Rikala Nevi Suma Sen Ukamangdo Loya Si Yubi Dengmyao Dhe Dwe Anajyande Sura Rikwe Miumyao Bhe Ula राजा फिर क्या मारे मैं दिन गाने दिया बहन बाहर दिन नमक पीला राजा मनिया बहन क्या मारे चार पीला नहीं वो लोग दिन दे मैंने यार से चाहिए मैंने इतने सोचा माऊ बाहर उसे माऊ तो मैं दिन माने सोचा मा चार फिर फिर मैं जी का ना भाजा लो सोले चेंदी दिला ने वे แกกุมเตะพุทธมารีปัญญาฤมะเตะดอกวิสวยานโลชิยแลโลยากีอิติเตมะยอมไหนเตวสุเรฤไปก็ชิยแลเนดอเรสุราตะโบจะลงบาบิพุทธุจาฤสาเวจังงานฤลงสงกุมตะ่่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 
ယ်ဆိုရင်ဖြင့်ဘုရားခင်ကိုမြတ်ကြီးတက္ကနမ်းထောင်ရကောမရောက်ပြီရောက်ပါပြီအဲ့ဒါဖြင့်ဒီဥစ္စာဘုဒ္ဓတဝယ်ပြည့်စုံတယ်ဟုတင့်တယ်ယုံမြမနေရစိတ်ချရည်လီမနေနဲ့သုံးလောက်ဆိုသမ်းပါဦးကြားသေးလို့ပေါ့ဗျာဒါဒါဖြင့်တော့တရားဓမ္မတို့ဥစ္စာရသမားတွေတခုအာယုံဆိုင်လိုက်တယ်ဆိုစိတ်ကိုတီးသွားတာပဲအင်းဘယ်အာယုံဆိုင်လိုက်ဆိုင်လိုက်တရားဓမ္မတွေသုံးဉာဏ်ကိုယ်တော်သားဆိုင်လိုက်တီးနေအသုဘဆိုင်လိုက်လည်းတီးနေတာပဲဒီပင်ဒီယုံရှိသေးတာပဲတဲ့ဣရိသာရိယဝိခမနာဘာဖြင့်လာဘနာဇောနဲ့ပင်နေတဲ့သမုတ်စေတအမြစ်ပြပလားမပြပါဘူးဗျာမပြသေးတော့ဒါနဲ့တင်းတိမ်နေလို့တော့တော်ကြပါအဲ့ဒါဘုရားတို့ဓမ္မတွေလူသေးတယ်ဆိုတဲ့ဘက်ကိုမထားရဘူးလားအဲ့ဒါဖြင့်သမာဓိဝယ်တည်ကြည်တယ်တင်းတိမ်ယုံမြမနေရစိတ်ချရည်ဒီမနေနဲ့ဆိုတာဆိုကြပါဦးဗျာအဲ့ဒါသမာဓိစကားလေးတော့ငယ်လေကြောက်တော့ဒီတန်လာပြီဆိုပြီးတဲ့ကာလတရားဓမ္မတွေတင့်တိမ်မှာဆိုးလို့ဘုရားသခင်ကိုရမကြီးရဒီရန်နေဆုံးမတဲ့အိဗယ်ဟာမတင့်တိမ်ကောင်းသေးဘူးကွာဆိုတာဥက္ကမောင်ကြီးရှင်းတော့ပါဘူးရှင်းပါဘူးဘုရားတရားတက်တော့မရှင်းသေးဘူးလားရှင်းပါဘူးဒီလိုမသိသေးတော့ဟိုးဆိုတော့ဓမ္မကြီးအထင်းမြင်နေတောင်ပေါက်နေပြီဘာကိစ္စရှိတယ်တော့မလို့တော့ပါဘူးဆိုပြီးတဲ့ကာလတရားဓမ္မတို့ဘိညာဉ်စကားတော့ရောက်တာတောင်မှအသုံးမကျသေးပါဘူးဆိုတာမှတ်လိုက်ပါမှန်ပါဘူးအာတော်တရားကုံမလားဗျာကုံပါဗျာမကုံသေးတော့လူသေးတယ်ဆိုတဲ့အိဗယ်ကရှင်းတော့ဗျာရှင်းပါဗျာတခါတချို့ကြာတယ်ဆိတ်ဆိတ်ရင်းရင်းနဲ့ကြောက်ကြောက်တောင်းကြောက်မှနေနေတဲ့ယောဂီကြောက်မှနေနေတဲ့ဆိုနဲ့အဘယ်ကကောင်းကုံနေပြပြီးဒီကလာနေတော့ကြက်တော်တော့အသေးပြောင်းပါပြီတော်တော့ပါပြီလူများတင်းတိမ်ပြီးဒီကလာမနေပါနဲ့ရှင်းပါဗျာဒါကြောင့်ဆိုင်ရင်ရဝယ်နေနိုင်တယ်ဟုတ်တင့်တယ်ယုံမြမနေရဆိတ်ချရည်မနေနှင်းဆိုတာလဲတရားဓမ္မတွေမှတ်ရမှာပဲကဲဆိုကြစမ်းပါအဲ့ဒါနဲ့ပဲကိုပရိသေပရိစ္ဆသမုပ္ပါကြီးပြသွားပါလားမေးမင်းပြောကြပါဆိုင်ရင်ရနေနိုင်တယ်ပရိစ္ဆသမုပ္ပါမပြသေးတော့ဇနဥပါရံကံစားရီဇရမရဏတွေကရှိပြီးဒီကလာနေတော့ဟိုဘက်ဒုက္ခသစ္စာဆိတ်ရကြီးကအားလေတော့ပဲဆိုရင်ဖြင်းမောင်းတန်းလိုက်တော့တရားဝရီဆိုရတော့မှာပဲမဆိုရပဲဘူးလားအဲ့ဒါကြောင့်အားလုံးတရားနာကြတယ်ဒကာဓမ္မတွေမတင့်တိမ်ကောင်းတဲ့နေရာမှာတင့်တိမ်ပြီးနေမှာဆိုလို့ဘုရားဓမ္မကဗာလိတော်မှာဟောတော်မူတယ်ဆိုတာကိုရှင်းကြပါလားရှင်းပါပါနောက်ဆုံးမိတ်ဒကာဓမ္မတို့
သောတပန်ဒေရကံနာဂံတည်တဲ့ဆိုတဲ့ပြင်းစမဲမှာကိုရောကြီးတော်မဘုရားကတော်တော့ဗလားတင်းတိမ်တော့လို့များခေါ်သွားလို့မဲလို့ရှင်အာသောတရားကြံနေတယ်ဘုရားမကြံနေတော့အာသောတရားကြံပြီးကြလာနေတဲ့ဇာတိသရဇာတိမရဏတွေလွတ်ပါမှာဒီအာသောကဇာတိသရမရဏအထက်တန်းဇာတိသရမရဏလုံးမှာပဲမလွတ်ပါဘူးလားဘုရားကလွတ်တာကဓမ္မတွေဇာတိပိဒုက္ခံသရပိဒုက္ခံဇာတိပိဒုက္ခံမရဏပိဒုက္ခံဆိုတဲ့ဒုက္ခဆဲရမှာမပြတ်သေးတာကိုသူ့ဟာသူတင်းတိမ်နေတာဘုရားကရှင်းတတ်ပါမလားရှင်းပါပါဘုရားဒါကြောင့်ဒီပုဂ္ဂိုလ်ကျတော့အနာဂံဝေတီတီပွဲဥတင်းတိမ်ယုံမြမနေရဆိတ်ချရည်မနေနဲ့အနာဝန္တိတာတောင်ဆိတ်ချမနေပါနဲ့သဘောကျလားကဲဆိုကြကြပါအနာဂံတောင်ပြီးပြီးတာတောင်မှဆိတ်ချမနေပါနဲ့ဆိုတော့ဒကာဓမ္မတို့နောက်ဆုံးကြီးဒကာဆရာဖွင့်လိုက်တာနဲ့သိခေါ်ကြပါလေကိုယ်တန်ကကိုယ့်အိမ်ပေါ်မှာရှင်ကြီးငါးပုံရှိတယ်တရားဓမ္မလို့လေးပုံဆဲပြီးတဲ့ထားပါဦးဒီပုံပါသုံးချမလုံးမေးရင်မင်းမဖြေကြဘာမှမဖြေပါဘူးဆေးရမှာပဲခင်ဗျာဒါပြန်ပါလို့ရမှာဆေးရမှာပဲကြောက်ရမှာပဲနှုတ်ပြရမှာပဲအနာသက်ပြအောင်လို့ရမှာပဲဆိုတဲ့အတိတ်ပဲရှင်းလို့ပေါ့ဗျာဒါကြောင့်ဘုန်းကြီးတရားဓမ္မတွေဒီပုံဆဲပြီးလာလေးလုံးကျုံနေဆိုတော့လေးပုံကြမ်းလို့အဲ့သမားလေးဒီဒီုံနဲ့ရုံးပုံကိုကြမ်းနေဘူးလားဘုဒ္ဓတာပြည့်စုံနဲ့လည်းမပုံကြမ်းနေဘူးလားအဲတော်ရောင်းတော်ရောင်းဆိုင်ညာနဲ့ကာယဝိကစိတ်တဝိကပြည့်အောင်နင်းနေယုံနဲ့လည်းတော်တော့ကလားတပုံကြမ်းသေးတာအနာဂံဒီဒီဆိုတဲ့တော်မကိုလူသေးတဲ့ရဟန္တာဖြစ်ကိုကြမ်းသေးတယ်သဘောပါကြအဲ့ဒါတရားဓမ္မတို့နင်မတင်းတိမ်ကောင်းတဲ့တရားဘယ်နှပါပါလဲအေးဒီတိမ်ကြိုးစားကြပါဆိုတဲ့ဥစ္စာကိုဒီလိုသောက်ပြီးပြီးကလာဓမ္မထရဲကြိုးစားသင်ရင်ရတယ်နေဥပဒနာလည်းကြိုးစားကြိုးစားပြီးကလာသောတာပန်သရဂန္နာကံယန္တာဖြစ်တော့ရအောင်ကြိုးစားပါကွယ်ဆိုတော့ဘုရားရှင်ကိုရမေကြီးကမှာတော်မူတယ်ဆိုတာကိုသဘောကျကောင်းပြီဒါရဖြင့်နိဗ္ဗာန်သွားလန်းခီးမှာဒကာဓမ္မတို့ခုလက်တင်မှာကိုရောကြီးကတည်ဆွေးရင်ပါလားတွေ့ပါဘူးဥစ္စာရင်ပါဆွေးရင်ပါလားခုလက်တင်တယ်မရမုံသွားတာဗျာယမီးလေးပြောဝယ်တင်တင်နေမှာတော့ဘုရားဆွေးရင်ပါပဲခင်ဗျားတွေရောက်ရှင်တာကရန်ကုန်တင်းနေတာကပြောဝယ်ယမီးတင်းဆိုတော့ကောင်းပါမလားကောင်းပါဘူးဒီလိုတင်းနေမှာအမှန်ဆွေးရင်ပါလေရောက်အရောက်ပေါ့နဲ့ခန္ဓာစားသိဉာဏ်ရဖြစ်တဲ့နိဗ္ဗာန်ကြီးကိုသာလင်းဓမ္မရေအရာယူပါဆိုတဲ့အကြောင်းကိုသေးသေးချာချာရှင်းပြရပါလိမ့်တော့ပဲဆိုတာချင်းလေးလေးဆဆမှတ်ရမှာပါ။မှန်ပါပါဘူး။မှတ်တယ်ဘူးလား။မှန်ပါပါဘူး။ဟုတ်လား။တယောက်တယောက်တို့ပြီးဒီကလာပဲလုံးတိလာလေးနဲ့ပဲတော်တော့မလား။သမထလေးကူပါအောင်လား။ဥပဒနာလေးဆက်ပါအောင်လား။မဉ္ဇဉ်ဘုံညာရောက်ကြောင်းကြိုးစားပါအောင်လားဆိုတာတယောက်တယောက်တွန်းကြပါနော်။မှန်ပါပါဘူး။တိလာလေးနဲ့တင်းတိန်နေတဲ့ပုဂ္ဂိုလ်တွေကတကူလားတိလာနဲ့ကျင့်ကုန်ပြီးကြလာနေကြပြန်လို့ရှိရင်လည်းဥက္ကမလို့သေးပါဘုရားဥစ္စာရင်တော့ဦးမြရွှေတို့ပဲနော်ပါဘုရားလို့သေးတယ်ဆိုရမယ်အဓိပ္ပာယ်ကဖြင့်ရှင်းနေတယ်ဆိုတော့ဓမ္မဗရာပါဠိတော်မှာသေချာလာလို့ဓမ္မတော်မတည်တည်ငောင်းတဲ့တရားဘယ်နှပါပါလိမ့်မှန်နေကြပြီအေးဒါကြောင့်အဲ့ဒီရည်ကြီးတဲ့ပုဂ္ဂိုလ်များမြန်မြန်လုပ်ကြရပါဆိုတာကိုလည်းတိတ်တွန်းရတယ်နော်အဲ့ဒီရည်ကြီးတဲ့ပုဂ္ဂိုလ်များဘယ်နှပါလိမ့်ညာညာလို့ညာညာလို့ကိုကတင်းတိမ်လာခဲ့တာရဲ့အောက်တန်းနဲ့တင်းတိမ်လာလို့ရှင်ထက်တန်းကြံသေးတယ်ဆိုတော့လေတိုက်တွန်းရပြန်တယ်ဆိုတော့သဘောကျလားမှန်ပါဘူး။ gain ဒါကရှေ့ပိုင်းမှာဒကာဓမ္မတွေပြီးမြင်ဖို့ဒီမတင်းတိမ်ကောင်းတဲ့နေရာမရကောင်းတဲ့နေရာရပြီးဒကာကနေမှဆိုးလို့ဘုရားသခင်ကိုရမြတ်ကြီးကသုံးမတွန်းတင်တော်မူတယ်ဆိုတော့ကိုအောင်ဆုံးနိုင်တဲ့ဒကာဝါကိုပေါ်ကြပြီကွာ။ပေါ်ကြပါဘူး။ကဲဒါဖြင့်ဒကာဓမ္မတွေသဗ္ဗနောပမသုတ်ကိုဟောကြပါစို့သဗ္ဗနောပမသာက6ခုနော်ပါဏကဆိုတော့သတ္တဝါတွေပါဥပမာကဥပမာပါဒါဖြင့်ဘုရား6កောင်ကိုဒါကတော့ဥပမာထားပြီးခန္ဓာကိုတရားဟောတာပဲဘုရား6កောင်ဥပမာထားပြီးခန္ဓာကိုတရားဟောတယ်ဘုရား6កောင်ဥပမာထားပြီးအေးခန္ဓာကိုတရားဟောတယ်ဆိုတာဖြင့်သေသေးချာချာမှဘာသာလာနာသံယုတ်ပါဠိတော်လို့မှားလိုက်။ဒါရင်ဒီတရားကိုဝေးဆိုင်ပြီးဒီကဓမ္မတွေအမတန်မှရေးကြည့်ပြီးဒီကလည်းနေလို့ဘုရားသခင်ကိုရမေကြီးဟောတာဖြစ်လေသောကြောင့်နောက်ဆုံးရဲ့အလုပ်ပဲလို့လို့กว่า
ဘယ်လိုကံကွာဘယ်လိုဆုံးဘယ်လိုလောက်ပါဆိုတာပါရှင်းပြရဲဗာလိတော်ဖြစ်နေတဲ့အတွက်အထူးပြုဆိုင်ပြီးဒီတရားပွဲကြီးမှာမကြကြမ်းပါမသားကြကြမ်းပါဆိုတဲ့အကြောင်းကိုလေးစားစွာနဲ့ဗရိယမေတ္တာရတဲ့နော်ရှင်းပြီကောင်းပြီဗျာမေတ္တာရတဲ့ထားလိုက်ပါတော့ဒကာဓမ္မတို့တဲ့ဒီဘုရောင်6កောင်ကိုလူတယောက်သေးကကြောင်းရပါတယ်မှန်ပါဗျာသားကောင်6កောင်ကိုသားကောင်6កောင်လူတယောက်သေးကကြောင်းလို့ရှင်ဗျာအကြိုက်တူလို့ရှင်နွားကြောင်းရလို့ရှင်ဖြင့်ဟောမြတ်ကြီးစားတဲ့သရဝါကြောင်းရလို့တထောင်ကြောင်းရကြောင်းရဥက္ကမောင်ရေးမကြည့်ပါဘူးမှန်ပါဗျာအကြိုက်တူလို့ဗျာမြင်ကြောင်းရတယ်ကိစ္စမရှိဘူးကြိုက်တူတယ်စိတ်ကြောင်းရတယ်သို့ကြောင်းရတယ်ကိစ္စမရှိဘူးကြိုက်တူတယ်အကြိုက်တူတာတယောက်တည်းတထောင်ကိုတယောက်ချင်းနဲ့ထင်းရသိမ်းရတောင်မှဘုရားဟန်တို့တရားဝတို့အလွယ်လေးပေါ့ဗျာဖြစ်နိုင်မလားဖြစ်နိုင်ပါဗျာဒါတွေကအခုပြောရမယ့်တရားကတရားဓမ္မတွေခန္ဓာကိုယ်ရှိတဲ့တရားတွေကအကြိုက်ကမတူပဲဖြစ်ဟုတ်တယ်ကမွေနဲ့တူပါတယ်တဏ္ဏဘကဘာနဲ့တူနဲ့နံဘကမိကြောင်းနဲ့သုံးနံပါတ်ကကောင်းမှန်ပြန်နဲ့ခင်းတယ်သူဘာမှကြလားလေးနံပါတ်ကအိမ်ကွေးနဲ့ငါးနံပါတ်ကအိမ်ကွေးအင်း၆နံပါတ်ကမြောက်နဲ့အဲ့ဒါတရားဓမ္မတွေသံဃာမှာရှိတဲ့မျက်လုံးဒီဟတ်ကြတယ်အတိဗေနဲ့ဟတ်ကြတယ်မျက်လုံးဒီဘာနဲ့ဒီလိုအင်းနားဒီဘာနဲ့ဒီပါအဲနှာခေါင်းဒီဘာနဲ့ဒီပါဘောကြနဲ့နဲ့ဒီနော်သေရကဘာနဲ့ဒီပါလဲအင်းတရားဓမ္မကကိုယ်ကဘာနဲ့ဒီပါလဲတော့ခွင်းနဲ့ဒီရနော်မနောဆိုတော့ဝိနည်းကစေမနောတရားစိတ်ကဘာနဲ့ဒီပါလဲညောင်းနဲ့ဒီတယ်တဲ့ဥက္ကမောင်းဒီတရားကဖြင့်တရားဓမ္မတွေဖြစ်ရှင်ဘုရားသခင်ကိုရမေကြီးအသိဉာဏ်နဲ့ဟောလိုက်တော့မှတို့ဒီမတည့်တဲ့၆ကောင်နဲ့ဒီအကြောင်းနေရပါလားဆိုတာဘောလာတယ်မတည့်တဲ့၆ကောင်ကိုဟုတ်ပါဘူးလူเจ้าနေရတော့ဒကာမတို့လူရခိပြီးကိုရတဲ့ခဲမှာတော့ခဲမှာပါဘာ။အဲဒါဖြင့်ဒကာဓမ္မတို့ရှင်းမှာတော့မယ်။မွေဒီကားလို့ရှင်ဒကာဓမ္မတို့သူဝါဒနာစိတ်ကိုပြောရမယ်ရှင်ဖြင့်အရှုပ်ကြိုက်။မွေကကွင်းမြန်လို့လည်းရတယ်။ရှုပ်တဲ့ချိန်မှာမှကွင်းရှိတဲ့ချိန်မှသူကြိုက်ပါလေ။အဲ့တော့ကျွတ်လို့မျိုးလုံးကလည်းဘာပါလိမ့်ဒကာဓမ္မတို့โอ้မြန်လာပြတ်သက်ကလေးတွေနဲ့ဖြည့်တယ်ပြတ်သက်ကလေးတွေနဲ့ဟိုကထွတ်တယ်ဒီကတက်တယ်ဒီကကလုံးကောင်းနေနေမြတ်ဒကာဓမ္မတွေကကြည့်လို့မဆုံးနိုင်ဘူးကြည့်လို့ကောင်းလိုက်တာအစရှိနေတာအရှုပ်ကြိုက်မကြိုက်သေးကြရလားသေးပါဘူးဗျာကြံကြောကြီးတွေကြလာတဲ့ခါကြလိုက်ရှင်တော့ကြည့်ဖြစ်ကြလားကြည့်ပါဘူးဗျာဘုန်းကပန်တယ်ခက်တယ်လက်တယ်ဟိုရွက်နဲ့ဒီရွက်နဲ့ဟိုညွန့်နဲ့ဒီညွန့်နဲ့တော့လိန်ချက်ပြီးတဲ့ကာလရေးထားတဲ့ပန်းဖြစ်စီပန်းမင်ကပဲတကယ်ပန်းမင်ကပဲလိန်လေးကောက်ကြည့်ပြီးတဲ့ကာလနေခဲ့တော့လေဒီပန်းမင်လှိုက်တာဆိုတာပြောချက်ဒါပြန်မျက်လုံးကဘာနဲ့ဒီပါလေမအကြိုက်ပါလိမ့်မယ်ဩတရားဓမ္မတွေခမည်းတော်အားလုံးကမျက်လုံးများရှိကြရလားမျက်လုံးရှိကြနော်ဒီမျက်လုံးကလေတရားဓမ္မတွေမှာရှိနေတော့မျက်လုံးကဘာသာသာရင်သွားကြံလာကြံပါလိမ့်မလဲမေးတော့သူကရှုပ်ရပဲသွားခြင်းမွေနဲ့တူဘူးဗျာအဲ့ဒီရှုပ်ရသွားကြံကဘုန်းကြီးတွေကဓမ္မတွေလည်းမွေကြိုက်လိုက်ရမယ်ဆိုလို့ရှိရင်ဖြင့်ကြံတဲ့ငါးကောင်ကမလိုက်လို့ရှိရင်ဖြင့်အရှုပ်ထဲမှာဂျွန်းလုံးပေါက်ပုံနဲ့သေးကြအောင်မဗျာမရပါဘူးမွေကလည်းကျွတ်လို့မွေကိုပဲကျွတ်ကကိုယ့်မျက်လုံးချုပ်ပြီးသင်ထားတဲ့ကဏ္ဍကောင်မရှိဘူးလားမသိတာကလည်းဧကံဖြစ်နေတော့ဒကာဓမ္မတို့ထုံးထားတဲ့အဝိဇ္ဇာကလည်းရှိရဲ့ဒါပြန်မွေကမွေကိုတဏှာတိဥသောကျိုးနဲ့ချီးပြီးဒီကလာထားပြီးဒီကလာဒီကျိုးကြီးကိုအဝိဇ္ဇာတိဥသောမသိတဲ့အဝိဇ္ဇာတိဥသောထုံးကြီးနဲ့ထုံးထားနော်ဒါပြန်မွေလည်းကျွတ်ကိုင်ရဲ့ပေါ့ဗျာကျိုးနဲ့ကိုင်ရဲ့ဥက္ကမောင်ပါလို့ပါလိမ့်မွေနဲ့ကျိုးနဲ့ကိုင်ရဲ့ပဲဆိုတာသဘောပါကြဟောဒကာဓမ္မတို့ဒီမွေကျိုးနဲ့ကိုင်တော်တော်ကြကြလေချင်းမိကြောင်းနဲ့ပါလို့ပါဗျာကျိုးနဲ့ခင်ရမယ်။မိရောကပါကြိုက်ပါလေကြတယ်။ရေထဲကြိုက်ပြီးရေထဲမှာမှတခါတွင်းတူတွင်းတူပြီးတခါမှအဲ့ဒီမျိုးလုံးမှိတ်ပြီးအိတ်ချင်တဲ့သဘောရှိ။မနာကဒါကြောင့်တရားဓမ္မတို့အေးဆေးဆေးနေကျင်တဲ့ဆိုတဲ့သဘောရင်းများကျုပ်နိုင်လေးကြိုက်တယ်ဆိုတာမလောက်ဘူး။အဲသူကမိချောင်းနဲ့တူတယ်အေးကြိုက်။သဘောကျလား။တခါသွားပါဦးတဲ့သူကိုလည်းကျတော့ကစဉ်းစားကြည့်လိုက်တဲ့အခါမှာ
จุนาลีจุขินเลยสร้างบ่าวครับครับครับนาริอุดมมีจังก็เลยอุคมาเวตนาริอุดมจูเนี่ยชี้อ่ะครับไม่ติดหรอกทุกข์เทศน์แล้วไม่ติดหรอกอวิชชาเนี่ยก็ต้วยแผ่ไม่ได้ครับอ๋อแล้วภิกษุไก่ท่าละกายปกติเดียวพอเปล่าครับครับเป็นเจเป็นเป็นชี้ตัวเป็นชี้ครับนเป็นสุขดาบีสร้างอะไรไปเป็นชี้อันตัวครับဘယ်တရားကောင်ကငှဲ့တယ်ဓမ္မတို့ငှဲ့ဆိုတာနှာခေါင်းကိုဆိုပါတယ်နှာခေါင်းလေးကတော့ဓမ္မတို့ကောင်းငင်မော့ပြီးကလေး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 ချင်းနေရှူခြင်းနဲ့ပန်းလေးရှူခြင်းနဲ့ဖြောင်းနေလို့ရှိဓမ္မတခါတည်းလေးလေးနဲ့လာတဲ့အခါဗျာကနှာခေါင်းလေးရရှူခြင်းနဲ့စိတ်ကမရှိကြဘူးလားတို့ကမော့ရှူလေးရှိတယ်နော်ဒါကြောင့်ကောင်းငင်ပြန်နဲ့ငှဲ့တဲ့တူတယ်ဆိုတော့ဒါလည်းဘုရုနှာခေါင်းပါလေးမတော့မဲတော့မှာဘုန်းကြီးတရားဓမ္မတွေကငါနှကောင်းကိုနှကောင်းလေးကိုမပြည့်စည်အောင်စောင့်ရှောက်နေရတယ်ဆိုတော့တဏှာဒိဋ္ဌိကကိုကျိုးနေဆက်သွယ်ပြီးသားမကြဘူးဒါပြည့်ပြည့်မမြင်တဲ့အတွက်အဝိဇ္ဇာကျိုးနေလဲထုံးပြီးသားကိုမကြဘူးအဲတရားဓမ္မတို့တို့တို့ထိန်းရောက်နေရတာခန္ဓာထဲမှာအခုဘယ်နှကောင်းရှိသွားပါလိမ့်ဘေးဘေးလေးကြာကြာမကြပါတရားဓမ္မတို့ဒါတွေကိုဥပဒနာညာနဲ့ဆိုင်အောင်ဘုရားခင်ကုရမေကြီးဟောပါလိမ့်မယ်ဆိုတော့မှတ်ထားကြပါနော်ဒါဖြင့်ငါကကောင်းမှန်ပြန်တတ်တယ်နော်အဲသူ့နောက်လည်းပြန်လို့ရှိရင်လည်းကျေကျေကောင်းမှန်ကျွန်းတော်ဘောက်ကုန်ဖြစ်ရကြည်ရဲ့ကဲသွားပါအောင်ဖေးရကဘာနဲ့တူတယ်အင်းလို့ဆိုတာကဓမ္မတို့သိတဲ့တိုင်မိဘနာမှာပြာဘူးလေးရက်ပြီးတကလားဓမ္မတို့နေခြင်းအဲ့ဒီမှာခွေခတ်ပြီးအိတ်ကျင်တဲ့သဘောမရှိဘူးလားဩအိမ်မအိမ်ပြာဘူးလေးထဲမှာအမွေးမိလောက်မိလောက်ဒီမှာအိတ်ချင်နေခြင်းတဲ့သဘောလေးကမရှိလားအဲ့ဒီကလေးရှိပြီကလာနေတော့တကယ်မှလည်းလေယာကလည်းမိဖို့ကြောင့်ပဲသွားခြင်းတယ်တရားဓမ္မတွေလေယာကဘယ်ပဲသွားခြင်းမလဲအဲတူတူပြောတော့အစွားရှိရသွားခြင်းတယ်ဘယ်သွားခြင်းရအစွားရှိရသွားခြင်းတယ်ဆိုတော့တကယ်မှအိမ်ကွေးနဲ့တူတဲ့လေယာစိတ်ကလည်းရှိရပါလားဒါကငါလေယာမှဟုတ်ပါရဲ့လားဒါဖြင့်တဏှာနဲ့တွဲနေပြန်ပြီအဲဒီဇေဝဝိညာဉ်ဆိုဇေဝဝိညာဏအိဋ္ဌံဆိုတဲ့ဖြစ်ပြမမြင်တော့လားအဝိဇ္ဇာတကယ်အဝိဇ္ဇာအထုံးကြီးနေတာလဲထုံးရပဲဟုတ်ပါဘူးခင်ဗျာတဏှာကျိုးနဲ့တံပီးဒီဘက်ဆွဲလိုက်တဲ့အခါကျလို့ရှင်အဝိဇ္ဇာထုံးကြီးနေပေါ့ဗျာဟုတ်ပါဘူးခင်ဗျာသဘောပါကြဘူးဟုတ်ပါဘူးခင်ဗျာဒါရင်တခါသွားပါမယ်ဓမ္မကိုကဘာနဲ့တူရဲဟုတ်ပါဘူးခင်ဗျာဟောတော့ခွေးဆိုတာဓမ္မတို့ဘယ်နည်းမှထားလို့မရဘူးသုံးတန်သာသွားပြီးကာလကြောပြင်းပြီးအိတ်ရှင်တဲ့သဘောကတော့ခွေးကြီးအလေချင်းဒီမှာလည်းရာဓမ္မတွေခန္ဓာကိုယ်ကတော့ဖြင့်ခက်လဲလဲလေးနဲ့အင်းအဲ့ရညောင်ဆောင်လေးနဲ့သူကဒီနေရာသဘောကျဒီနေရာသဘောငှက်လို့ပြန်တက်ခြင်းတဲ့ဘောရှိသေးရဲ့အင်းအဲ့ဒါကလည်းမိမိသဏ္ဍာန်ရှိမရှိစဉ်းစားစမ်းရှိပါရဲ့ဗျာအင်းမိမိသဏ္ဍာန်ရှိပြီးဒီကလာနေတယ်ကာယဝိညာဉ်စိတ်ကလည်းရှိပြီးဒီကလာနေပြန်တော့ကာယဝိညာဉ်စိတ်အလိုလဲကျုပ်တို့ကလက်ရတဲ့ခါပါနေမပါဘူးလားအင်းဒကာဓမ္မတို့တော့ဘယ်လိုလဲရတာဒကာတွေတော်ရဲရောက်ပြီးကလာကြောက်ခင်းအေးရတဲ့ဘဝတွေလည်းပါသေးနော်ပါပါဘူးသူကတော့မှောင်လေးနဲ့လူမင်းနဲ့နေရာမှာအိတ်ချင်တာဟုတ်ဗျာသဘောပါကြပါပါဘူးဒါရင်ချောင်းနာမကိလေသာကတော့ပါတဲ့ဒကာဓမ္မမြောက်နေတူတယ်လို့ဘုရားကဟောတယ်မြောက်ဆိုတာမနောဝိညာဉ်ကိုဆိုပါလေပါပါဘူးဒကာဓမ္မတို့မနောရဲ့မနာယနာတွေကိုဆိုပါလေမနောဝိညာဉ်ကိုဆိုပါလေဘောကြပြီနော်ပါပါဘူးသူကတော့လေဘုန်းတော်နိုင်တဲ့ကံဝါးတွေစဉ်းစားကြပါဘယ်ကံမဆိုသူအကြံထုတ်နေတာပဲအကြံထုတ်တဲ့ကံနိမ့်နာမှာအကြံထုတ်ကြလားဝေးမှာပဲအကြံထုတ်နေလားဘယ်ကကုံဝဲရပါမလို့ဘယ်ကနေဘယ်သွားရပါမလို့ဆိုတာအင်းရှားတဲ့ဆီကကုံကိုဒကာဓမ္မပေါ်တဲ့ဆီကကုံကိုရှားတဲ့ဆီကို तू ရောင်းရင်တော့အဝေးမှာပဲ तू အာရုံပြုလို့ရှိမရှိကြပါဘူးအဲ့ဒီတော့ဒဂရမတို့မနောဝိညာဉ်စိတ်ကလည်းမြောက်နေတူတယ်ဆိုတော့မြောက်ဆိုတာဥက္ကမအောင်မြင်တက်ပါတယ်အမြင်တယ်ကဟိုကြည့်ဒီကြည့်ကြည့်လို့မရှိဘူးလားအဲဒီမှာလည်းမနောဝိညာဉ်စိတ်ကတော့ဒဂရမတို့မြောက်နေတူတယ်အဲ့ဒီမနောဝိညာဉ်စိတ်လည်းကိုယ်ကြံစီလို့ဒဂရမတွေကမထင်ရဘူးလားဒါပြန်မနောဝိညာဉ်စိတ်နဲ့တဏှာဒိဋ္ဌိနဲ့ကောတမ်းနေဘူးလားခြေပြီးတုတ်ပြီးတော့ဖြစ်ပါရဲ့လားအဲ့ဒါအိဋ္ဌာလို့မမြင်ပြန်တော့အဝိဇ္ဇာဒီဥသောထုံးကြီးကတော့ထုံးရပဲမနေဘူးလားဒါယမကန်နိုင်တဲ့တရားဝါတို့တရားဥပ္ပမံတို့ကကျောင်းတဲ့ပုဂ္ဂိုလ်ကတယောက်ကဲကျိုးချောက်ခြင်းကိုတခါလဲထုံးကြီးကနေပြီးတခါလဲကင်ထားလိုက်ရသဘောကျလားကျပါပါကျိုးချောက်ခြင်းကိုဒီကယောဂီပုဂ္ဂိုလ်တယောက်ကဲကနေပြီးတခါလဲခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်ကတရားဓမ္မတွေကင်နေရပါတယ်ကျိုးပဲမစင်းနဲ့ကင်ထားရ
哦八种草根我就叫先说的他目的就要来谢片你了为啥你说没地的冲你呢他冲来冲你就叫先嘛他冲来冲你的干啥我怎么说他就叫先嘛他冲来冲你的干啥把路他把你说他的说他的我家哎你不过来了这个忙从来都住下来了哎我怎么也不能说家吧 我们要学问的时候，阿姐没读到，将来不过别人要管，将来不过的要有不过的要学不呀？不，你这个阿妈的要学，过嘛阿姐没读到，咋讲啊？别人讲教你呀，把你。哦，这个阿妈的，当年可以的，老厉害的，皮卡片，所有的皮筋，我来教你。当年可以的，我这个阿妈的。 当然可以的嘛，人那一块买起来了，咋讲敲工匠的呀？那不八家，八人家教你。咋讲敲工匠的呀？你弄呢？那你弄没不？跟哪个作业？哎，哪个？那哪位是跟哪个哪位啊？作业呗，你要给那作业几年的？那看我来，那看出来作业呗？我一来统计了，统计呗。 新鲜了，为啥个来不如来？为啥这个来不如谁管的？那谁说的？不怕家伙？俺那里的那多也分不了了。要一不过那里就业，干有一不过的就业干啥的，这边没有苦了。干那边应该来读的，多会来读的不过嘞，多会来读的个，这个他妈的书包不呀？ 这个都在那边比交警比以前的路的少，比交警以前的咋地的，是吧？所以说都来教你呀。没有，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 没
ပါလိမ့်မလဲလို့မောင်မြတ်ရေပါလို့နေရကားကောင်၆ကောင်ကြောင်းနေရတယ်ကြိုက်ကြတူရရလားဟောဒါကြောင့်ဒကာဓမ္မတွေမှာသင်္ချာပြေးဆောင်ထိုင်ခြင်းမရှိတာဒါပဲကောင်းမွန်အေးချမ်းလေးနေခွင့်တော့မရတာပါပါလိမ့်ကားကောင်၆ကောင်အကြိုက်ကိုလိုက်နေရမျက်လုံးပေါက်ကဒကာဓမ္မတွေတက်ရှင်သွားရှင်တယ်နောက်ဘောက်ကတော့လေသာရင်းကြီးတွေအတန်ကြားခြင်းအတန်ရှိတဲ့နေရာသွားခြင်းတဲ့။ကဲလူနေကြပြီ။နေလုံးဘောက်ကတက်ခြင်းသွားခြင်းကအသာသမီးတွေအတန်မကြားရင်ရုပ်ကနေမဖြစ်ဘူး။ဆိုတော့ဒကာဓမ္မတို့ဝါရတော်မလား။သာသမီးအတန်နဲ့ပဲတော်နေရတော်မလားဆိုတော့နောက်ဘောက်ကအတန်ကြိုက်တယ်။နေလုံးဘောက်ကတော့ခေါင်းကအရှုပ်ကြိုက်တက်ခြင်းတွေဖြတ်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 နဲ့လဲနေတာမှအရှုပ်ကြိုက်ကိုဗျ။အဲ့တော့ဒကာဓမ္မတို့ထိုင်လို့မရထလို့မရဖြစ်ဘယ်လိုများဖြစ်လဲဘာဖြစ်လို့ဟုတ်အကြိုက်မတူလို့အေးခမောင်ကြီးပါတယ်တိုင်းဘုန်းကြီးတို့ကဓမ္မတွေမှာတခါတည်းအိမ်ပေါ်ရှင်းလာတခါတည်းပြန်တက်သွားပြန်တခါတည်းတက်ရတာနေမိဖို့ကြောင့်ပြေးလိုက်တခါတည်းကြောက်ရရင်ရှိရရှိပြေးလိုက်တယ်ဒီတယောက်တည်းကိုဒီနေ့ဒီအိမ်မှာဝင်တော့ပေါ့ဘယ်နှပေါက်ကနေပြီးဘယ်လိုများသွားနေတယ်ဆိုတာဥပ္ပံမောင်ရေတွက်နိုင်ရလားရေတွက်ဘာဖြစ်လဲကတော့တောင်သွားလိုက်မြောက်သွားလိုက်အင်္ဂေါ်တက်လိုက်အောက်ရှင်လိုက်မိဖို့ချောင်းဝင်လိုက်သဘောရလားအဲ့ရနေခင်းစီပြေးလိုက်ဘာလို့နေကြတာလဲဆိုအိုးအကြိုက်မတူတဲ့နောက်ကိုဘတ်တော်တယောက်တည်းကလိုက်နေရတာဘယ်လိုဆိုကြပါ့မလဲဥပ္ပံမောင်အမောဆိုင်သေးဖို့တော့နေပြီနော်အားလုံးဓမ္မတွေဘယ်လိုပါလဲမျိုးလုံးကြိုက်ကတူရလားနားကြိုက်ကမတူပါဘူးနားနှာခေါင်းကြိုက်ကမတူပါဘူးခေါင်းနှာခေါင်းကလည်းဒကာဓမ္မတို့လေကောင်းလေသန်းသာရှိခြင်းတယ်ဆိုပြီးပွင့်မြင်ထွက်ပြီးသူ့ရဲ့ရှိခြင်းတယ်မျိုးလုံးဘုရားတည်းရှင်သွားခြင်းတယ်တဲ့ဘယ်နှလုံးကြာဘူးကြိုက်ပါဦးမလားနားဘောက်ကလည်းဟိုးပြီးသာနာသမီးများပဲသူတို့တန်လေးကြာတာစိတ်ချမ်းသာတယ်ဆိုပြီးဒီကာလနားဘောက်ကလည်းဒီနာသူကလည်းဒကာဓမ္မတို့မိချောင်းနဲ့တူတူခိုင်းရေတဲ့ရှင်ပြီးကလည်းတွင်းလင်းနဲ့အောင်းခြင်းသဘောပါကြ။ဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေမှာအကြိုက်မတူတာတွေကို
ဘယ်နှစ်ယောက်ကကျောင်းရပါလဲကျောင်းရပါဗျာတယောက်တည်းကကျောင်းရတယ်ကျောင်းတော့ဒကာတော်မတတိတန်းအာပန်တဲ့အကောင်လာလိမ့်ဦးမယ်မှန်ပါဗျာဒီ၆ကောင်ထဲမှာအာပန်တဲ့အကောင်ပါလိမ့်ဦးမယ်မှန်ပါဗျာတပည့်ကြအဲ့ဒါဒီခါကလေးကြတော့လေမျက်လုံးကအာပန်တဲ့ခါကြတော့ဥက္ကမကြီးမျက်လုံးကဆွဲသွားတယ်နဲ့ဘိုင်းသုဒ္ဓရှင်ကြီးရောက်ပါမှန်ပါဗျာမျက်လုံးကအာပန်သွားလို့မှန်ပါဗျာဘုရားတရားဓမ္မတို့သိတဲ့အတိုင်းနဲ့ငွေကအဆွဲတန်သွားတာနဲ့နဲအရှုပ်ထဲပါမသွားဘူးလားမှန်ပါဗျာငွေကဆွဲတန်တာနဲ့တရားဓမ္မတို့အရှုပ်ထဲပါသွားရတယ်ဆိုတော့တော့ကြာဟိုးရောက်ခါရှိသေးတယ်ကလေးတွေသိမှကြလို့ပြန်ညင်တယ်ဆိုပြီးလက်မပြန်ရောင်းရင်ရောင်းနေမရောင်းမလို့လားဒီလိုကလည်းဖြစ်နိုင်ဘူးလားအင်းကဒီလိုလိုလိုက်ပေးလာတယ်ဟိုကလေးတယောက်ကတိတ်ပြီးတကလားပုတ်ပူးနေတယ်ဘာပြုံးနေတယ်ဆိုဒီလက်မကရောင်းချော်သေးပဲရောင်းရောင်းပြီးမနာမအောင်တော့လိုက်သေးတယ်မပြေဘူးလားတကယ်တော့အမလေးကဓမ္မတို့ငွေဆွဲတန်လာပြီးအောင်းနေတော့တခါသူ့ရဲ့ဆွဲတန်တာကဥက္ကမရေမိเจ้าကဆွဲတန်မြန်ပြီးဘာကြလားမရှိပါဘူးမိကြောင့်ကဆွဲဆံနေတော့ဘုရင်နောက်ပါသွားကြမရှိပါဘူးအဲခေါင်းဆောင်ကဘိုင်သိုးုံရောက်လာတယ်အခုအိမ်ပြန်ပြီခေါင်းဆောင်ကဘိုင်သိုးုံရောက်လာတယ်အခုဘာလို့ပြန်မလဲမရှိပါဘူးဒီဒီကမကြီးတို့ဒီဒီကကြီးတို့ယူထုံပါတယ်ဘုလက်ရှင်လက်မပြသေးဘူးသူကပြန်လာတယ်သူများကဲခတ်မယ်မခတ်ဘူးလက်ကမှန်ပါပါဘုရားသူများကဲခတ်တဲ့ခါကျတော့ခင်ဗျားတို့ကအခုဒီတရားနာရတော့ရိမ့်တာဆွဲဆံရပါသွားပြီဘယ်လိုဆွဲကြမလဲဒါဖြင့်ဒီတယောက်တည်းမှာတရားဓမ္မတို့ပထမကလည်းပြန်ဆွဲလိုက်တယ်၊မွေနဲ့တူတဲ့မျိုးလုံးကဆွဲလိုက်။နောက်မိကြောင်းတွေတည်းနားကနေဆွဲလိုက်တော့တရားဓမ္မတို့ညာကကာယချင်းနေမှာရှိသေးတယ်နော်။ပြန်ရတော်မလား။နေရတော်မလား။ဟိုအားပြန်ရတဲ့ခံရရှိသေးတယ်။မရှိဘူးလား။ပြန်ရတော်မလား။နေရတော်မလားဆိုတာခင်ဗျားတို့မရှိဘူးလား။အဲ့ဒါသူတို့ကခုအားပြန်နေတာနဲ့ဒီပုဂ္ဂိုလ်တော့ဖားပြန်လို့ကျိုးကကင်သားရတာဟုတ်ပြန်တယ်။ကျိုးကခါပပင်းရှိသားတော့ခါပြတ်လို့ပြီဒကာဓမ္မတို့သဘောကျလား။ကျပါပါဘူး။ကျုပ်ပြင်များအမောကိုဆိုက်ပြီးခါမြတ်ကိုတောင်းကုန်ပါပြီ။ဟိုသွားရတော့မလို့၊ဒီသွားရတော့မလို့။ဒါညီလုံးထုတ်တယ်။ဥက္ကမပါလို့ကြားပါလေ။ကျုပ်ပါပါဘူး။ညီလုံးလုံးကသနာစရာကောင်းသလားတဲ့။ဘိုးကောင်ကြောင်းနေတာလား။ဘိုးကောင်ကြောင်းတာသူကနိုင်ရလား။မနိုင်ပါဘူး။ခဏကဒကာဓမ္မတို့ငွေလောက်လိုက်တော့လို့တရှင်ရောက်ရောက်ခဲ့သူအိမ်ကကလေးကနေမကောင်းလို့ဒါခေါ်တဲ့ခါကျတော့ကလေးအတံပလန်ကြားကျင်တယ်အမြင်ချင်းကြည့်ကျင်တယ်ဆိုပြန်တော့ဒီကလေးတော့ကိုပြန်လဲရမယ်ဘုံကမလာဘူးလားအင်းပြောတဲ့တလဲပြင်းတဲ့တလဲဒီကြမှာပဲမနေဘူးလားဒီထဲမှာပဲဒကာဓမ္မတို့ဒီထဲမှာပဲကိုကနှာခေါင်းကအင်းလင်တရှင်ဝင်ထဲမှာဆိုတော့လူမျိုးတွေကနာမောင်းလို့မူးရင်မူးတော့မှဖြစ်နှကောင်းကလေကန့်ရှူကျင်တယ်အိမ်မပြောင်းနေဘူးနှကောင်းကပါတယ်အိမ်ပြန်နေရင်တခြင်းဝကြည့်ပြသေးရလားအိမ်ထဲမပြောင်းမိဘူးဆိုတော့ဘယ်သူဆွဲရပါသွားပြန်တော့အေးညှက်ဆွဲရကောင်းမှပါသွားပြန်သဘောကျညှက်ဆွဲရပဲပါသွားပါလားဒီလိုကောင်းမရှိဘူးလားဆိုတော့နေကမအောင်အိမ်ထဲပြောင်းနေတယ်ဘုကျုံမူးလာဘူးကုပြာကြီးအောင်ဆိုတဲ့လေးပဲကောင်းမလာဘူးလားဒါရင်တရားဓမ္မတို့ဘယ်နဲ့ပြင်းနေတုံးဖွင့်ကလာတုံးကတမျိုးပြန်ညင်တဲ့စိတ်ကတပုံဒီနာမူးလုံးတော့နားပြရုံဆိုရကြတခုကြုံမြန်တော့ဘာဖြစ်နေတာလုံးကမေးပြဘူးဒကာဓမ္မတို့ဘာဖြစ်နေတာလုံးဆိုတော့ဆွဲရပါနေတာဗျာဒီတပိတော်လေးသဘောလုံးဝမရှိတော့ပါဘူးဘာကောင်လေးဆွဲရကိုရှင်းမလားဘာကောင်လေးဆွဲရပါနေကြရဒါတိကိုယ်ပိုင်သဘောကိုပါသေးရဲ့လားဟဲ့ပါတရားဝါတော်မောင်ထွန်းနိုင်တို့ကိုယ်ပိုင်သဘောကိုပါဒီဘောရဲ့၆ပုတ်ကဝิญဉ်ဆွဲရလိုက်နေကြတယ်ပါဒွာရဲ့၆ပုတ်ဝิญဉ်ဆွဲရကိုပါအဲဒီလိုသာဆွဲနေကြတယ်ဒွာရဲ့၆ပုတ်ဆွဲရတာလိုက်မယ်ဆိုလို့ရှိရင်ဖြင့်ဥက္ကမောင်သွားပြီပါပါမျက်လုံးကိုခင်လိုက်တဏ္ဍာတဏ္ဍာဆွဲလိုက်ရင်ဥပါဒံဥပါဒံကနေကံကနေပြီးဇာတိတရားမရဏမျက်လုံးဘောက်ကလည်းသွားပြန်ပြီတန်ရရကိုနားဘောက်ကရောနားဘောက်ကနှာခေါင်းဘောက်ကရောဝေယဘောက်ကရောအင်းကိုယ်ဘောက်ကရောအင်းဒီအရမတို့မနောဘောက်ကရောကဲခင်ဗျားတို့ဒါသားကောင်ဆွဲရပါသွားခြင်းကြောင့်30ဘုံထဲမှာဒီအရမတို့ကျွတ်တို့မှာနေရာမမြဲထိုင်ရာမမြဲဖြစ်ရပါတယ်သဘောကျလား
다강 쳐강 냉야 쇠도하는 애들 가라 말이야 뭐 봉타나 미에자 봐요. 이마로 미에자 봐요. 담임사는 리아리동 미에라. 담임사는 리아리동 미에군요. 혼이야 쇠사야 린이야 쇠사야 무사야 우리야. 이마 혼이야 쇠야 린이야 쇠야고. 아 미에고 봐야라. 인도주의야 라인이야 봐야. 오, 분이도래, 가르마리, 다랑 쳐공, 무시라, 무독다. 미영, 파영, 무독다지, 갈라바로미, 난리야지, 농사를 봄, 쇠야, 카메라, 중자베로. 봐봐. 난리야지, 마빈, 카메라, 마도안에, 난, 멜로모관에, 베도아리야. 멜로모관에, 두리도아오. 에, 나바관에, 베도아오. 에, 나바관에, 두리도아오. 에이로, 가르마루, 카메라와. ခင်ဗျားတို့တော့ရှိသေးလားတဲ့ဒီ၆ပေါက်ပါးတော့၆ပေါက်ဆွဲရဘူးတပည့်တော်တို့ပြင်ဗျာဖြစ်စင်လို့ဖြစ်နေရတာပဲဆိုတာတော့သဘောကျပါဘယ်ချင်ညာရောက်ကြလဲဥက္ကမောင်ညာရောက်ဗလားမောင်များတို့ကလည်းတော့ရောက်ကြရတာမလေးညာရောက်ကနော်ညာရောက်တယ်ဆိုတာကိုယ့်ကိုယ်ကိုပဲစဉ်းစားကြည့်ပါအိမ်ကြလာလို့ရှိရင်ငါပဲဘယ်သူဆွဲရမှာပါသွားတယ်ဆိုတော့သိလိမ့်မယ် မသိဘူးဒါပြင်မျက်လုံးဘုတ်ကဆွဲတာပဲဆိုရင်မျက်လုံးဘုတ်ကနေဆွဲတဲ့နောက်ပါသွားတော့ဒီသားတော်နဲ့ဆွဲတော့ငါတော့ပြင်တွင်းနဲ့ရောက်တော့မှာပဲဆိုတော့မှတ်ပြီတော့နားဘုတ်ကဆွဲတာလိုက်သွားလို့ရှိရင်ငါဒီအတုတ္တယနဲ့တည်းရေထဲမှာဖြင့်မိချောင်းဘုတ်နဲ့တွင်းအောင်ကြီးရဲ့ဆိုတာမှတ်ပြီတော့မှန်ပါဗျာအဲနှာခေါင်းဘုတ်ကိုလိုက်မိမယ်ဆိုလို့ရှိရင်ငါပြင်ကောင်းဝင်နဲ့ဖြင့်ရော
သဘောကြလားကိုဘောအနောက်ကိုလိုက်မယ်ဆိုလို့ရှိရင်လည်းငါဒီကြောက်ကင်းပြီတနည်းအားတော့အိပ်ရတော့မှာပဲကိုဘောလိုက်မိတဲ့အတွက်မနှောဘောလိုက်မိတဲ့အတွက်ကြတော့ဒကာတော်မတို့အိပ်မပြောစားမွန်ဖြစ်လာကျန်ရစီရတာဒီများလုံးလို့အဝေးကြီးသေးတာကြီးလိုက်မှလည်းလို့ရမလို့အဝေးတက်ချင်တာဟုတ်ဒီသမီးတွေကြီးလိုက်ရင်မြောက်ဟာဝေးတက်ပေကအမြင့်ကြီးတက်မှဟိုကြီးတွေကြီးကိုရသဘောကျဒီမှာလည်းခင်ဗျားတို့မနောဘောက်ကနေပြီးကလာအခုတော့အရွယ်ငယ်ပါသေးတယ်ကိစ္စမရှိသေးပါဘူးနောက်များချင်ဘယ်လိုများဖြစ်လို့ဘယ်လိုများထိုင်အောင်ဘယ်လိုဆုံးမပေးကြလားဘယ်လိုတွန်းတင်ပေးကြလားဘယ်လိုနိုင်နေအောင်လုပ်ရပါမလဲဆိုတာမြတ်အတော်လည်းမလာသေးတာဒီမြတ်တက်ပြီးဟိုမျောဒီမျောပဲမှန်ပါဘူးမျောဘူးလားမျောပါဘူးအဲ့ဒီနောက်လိုက်တော့ပြန်လို့လေဒကာရမတို့အထက်ရောက်ပြီးကြလားအမြင့်တက်ပြီးကြလားသစ်ပင်ကွာကြမှာသေခြင်းလို့သေရလိမ့်မနော်မှန်ပါဘူးမလေးရပဲဘူးလားဟုတ်ပါဘူး။ဒါရင်ဘုန်းကြီးတို့တရားတော်မတွေစဉ်းစားကြပါတော့လူတယောက်တည်းကသားတော်မင်းတကောင်ကျောင်းอ่ะဟုတ်ပါဘူး။ဥက္ကမောင်လူတယောက်တည်းကဟုတ်ပါဘူး။အကြိုက်ကတူကြရလားဟုတ်ပါဘူး။သားတော်6កောင်ကတရားတော်မတွေအကြိုက်တူကြရဟုတ်ပါဘူး။မတူတဲ့နောက်ကိုခမည်းတော်လက်ရမယ်ဆိုတော့6កောင်က6កောင်ကလုံးကလည်းဒီထဲမှာအာသံဆုံးအကောင်ဆိုတာဒီထဲမှာတခါကလေးတရားတော်မတွေသိတယ်လေမိုးကအာသံတခါတလေကြမိကြောင်းကအာမေနပါဗျာတခါတလေနှက်ကအာမေနပါဗျာအင်းတခါတလေအိမ်ကွေးကအာမေနပါဗျာတခါတလေကြတော့တောကွေးကအာမေနပါဗျာတောကွေးကိုပေါက်ကပါဗျာအာမေနပါဗျာတခါတလေကြတော့မနှောပေါက်ဆိုတဲ့မြောက်ကအာမေနပါဗျာအဲ့ဒီတော့ကျိုးဆုံပြီးဒီကာလကင်ထားတယ်ဆိုတာတယောက်သေးကနေပြီးဒီပေါက်တွေကိုအလိုလိုက်နေရတယ်အာမေနပါဗျာရှင်းမလားပုဂ္ဂိုလ်တယောက်သေးကနေပြီးသားကောင်6ကောင်နေတယ်ဒွာလာ6ပေါက်အလိုလိုက်နေရတာကိုဟောတာမှန်ပါဗျာသဘောပါကြအဲပုဂ္ဂိုလ်ကတယောက်ဖြစ်တယောက်ဖြစ်ဓမ္မ၆ပေါက်အလိုလိုက်နေရတော့တရားဓမ္မတို့အားရရမှန်ပါဗျာတရားဓမ္မတွေစဉ်းစားကြည့်ပါတဲ့တောကူးကအိတ်ရှင်မှန်ပါဗျာအိတ်ရှင်ဘူးလားအိတ်ရှင်ပါဗျာတောကူးကအိတ်ရှင်နေဆိုတော့အတိတ်ပဲတော့မရှိဘူးလားမရှိပါဘူးအဲတောကူးကအိတ်ရှင်တော့အိမ်ကွေးကအိမ်ကွေးနဲ့တူတာကသမင်းစားခြင်းမှန်ပါဗျာဆန့်ညင်မဲ့ကြီးကိုဖြစ်တယ်ချုပ်ဘူးလားမှန်ပါတောကူးနဲ့တူတဲ့ကိုပေါက်ကအိမ်ကိုနဲ့တူတဲ့ဓမ္မတို့တရားပေါက်ပါ။အာမေန်ပါဗျာ။ဩတရားတဲ့ဒါရင်စားရမှန်နဲ့အိပ်ရမှန်နဲ့ဆိုတော့ကန့်လန့်ကြီးရော။ဓမ္မတို့ဘယ်လိုပါလိမ့်။စားဆိုတာကနုံမကြရမှစားဖြစ်ပြီ။အိပ်ဆိုတာကဘဝင်ကြအောင်အိပ်ရတယ်။ဓမ္မတို့ဒီနှစ်ခုဝဲနဲ့လုပ်ပြီးဒီကလာခင်ဗျားတို့တဲ့အောင်လုပ်နိုင်ကြပါအောင်နော်။အားလုံးသဘောပါကြရလား။အာမေန်ပါဗျာ။ကဲတော့ခွေးရပါလို့ချင်းတော်တဲ့ကွာပြီအိတ်ရှင်ဘုရားဓမ္မတော့အိမ်ကိုကဘာလို့ရှင်အိမ်ကိုကစားခြင်းဘယ်နဲ့လောက်ကြမှာသမိုင်းကလည်းစားရဗျာအိတ်ကလည်းအိတ်ရှင်နဲ့ပဲလိုက်ကြမှာ
阿赞那边来呀，给我钱啊，一百多买，说了都会闹来一挂。给那个啥兵嘛，一百多买了，说了都会找我他。怎么讲了？都会找我呀，不啦？英国都会找我，别的干了，英国路来呀。阿们来的干了嘛路？看你哈路，看你屋里有的来不保护家的，你看人家安家一把啦。本来骗人家的路。本来骗人家的路，表姐在嘛屋看房呀？娘们那抽三毛，那不要的保护来抽。该来人家的嘛路，来你瞧不了，不老家的，不你瞧光瞧来家了。大家不管你要说，阿对你也蛮厉害的。没人来搞了，真的这样。你要我来的也是这样。大家记住，没得理想的吃苦的家里。你想得理想吗？不来的呀。那么家了？我搞完了以后，嗯，皮肤拉的你说的，我皮肤都搞完过去白了。英国没有了皮肤了。嗯，都会个。你要不？嗯，这个什么，把脚皮啊，把这都没了嘛，伸呀伸呀，累累过。怎么把呀？把那脚皮啊，把的。伸呀伸呀，我这都阿三呀，我累过呀。新家不啦？我从来没累呀，把的。哦，这个里面没那么干的，讲头皮这个啦，那个没那么新嘛呀，没看那呀的，没我把脚。怎么讲啦？没有我们不在这里的地比克雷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 所以我在来年买出来钱呢，他们也都是内人手内部呢，内人手内部他怕被动。怎么讲？你想包括我们那里干了八零八嘞？内了内人手嘞，干了嘛？内了，内人手出来个，阿古嘛，偏下比他们么好，八的了，干了嘛？一朝比一年都不偏下了。没去吧，不嘞，这边你把这吃了，这边你都吃给了。没去，你们楼下工作以后，我们是不是一边有钱要没了？你要过年去？真没叫马林哥。阿三也来年了。哦，这边先弄的，你搞么的呀？完了。对了，啊，对了，么的呀？为不出来别的干什么的？多少小宝没奶奶呢？过九天咋了？一年不都从家就下完了。拉上小广播，看你阿路，听你一个，没得留的，干了八路，这个他妈的，过久了那里，我干这个他妈的，别别你了喏，啊，六八来五麦，六八来五麦，我这个他妈的个，哦，那这个当晚的尿多给了，不留个地方来，能说的多什么喏？尿干的当边来了，不留个地方来，能说的个多人包不了。你瞧广告片，你苦刚唱的，我来说下吧。你瞧广告苦刚唱的，知道吗？这家伙呀，干什么的？我这五马的呢，你瞧广告呢，你说别的干了多了。我讲你这边的你完了，我们说别多讲了，拉面、海鲜面、牛肉面、西的，没西的了。干什么的？没讲了，不来过来的。你没有了，他说你小姑那样没听见的，干了把龙婆你都骗，你小公骗啊，我弄嘛呗？没骗啊，对不对？他说你这样嘛，这个他妈的，龙爷几个出来就包庇他嘛？比如说呀，我谁给那你的老哥哥呀？谁给那你的老哥一个？谁给那谁的？你的上面哪里面那个上挂了钱嘞？这个他妈的跟那样嘛，没有苦，家里个上也一样嘛。那那个少年高明样，是吧？姐了，哎，那那个少年没我强样没，是吧？姐，哎，那个他妈的，你过那个少年不一样么？哎，都会这边也一样么？喏，我那那个少年不一样么？哎，那边比那个那个他妈的高明样高明样呢？那个他妈的，这些都撇过来没？真的没了，那边。
ကိုင်းတရားတော်လို့ဒကာဓမ္မတို့သိသိဆဆဆမှတ်ကြပါလားဒီ၆ခုမနိုင်တဲ့ကာလပတ်လုံးခင်ဗျားတို့ဖြင့်နေခြင်းဆိုးနဲ့သိခြင်းဆိုးဖြစ်ပဲမှန်ပါဗျာပေါ်ကြပေါ်ပါဒီ၆ခုမနိုင်တဲ့ကာလပတ်လုံးနေတော့အိန္ဒိယအနေနဲ့ရရလားအားကြောင့်၆ခုအလိုလိုက်နေရလို့မှန်ပါဗျာဘာကြားဒီတော့၆ခုဆွဲရလိုက်မယ်ဆိုလို့ရှိရင်ဒကာဓမ္မတို့နေရာကောင်းကိုပါရလားဒါဖြင့်ဒကာဓမ္မတို့ဒီ၆ခုကိုနိုင်အောင်မသိနိုင်မသိနိုင်ကြလို့ရှိရင်ဖြင့်ဒကာဓမ္မတို့သိတဲ့အတိုင်းနဲ့နေခြင်းဆိုဆိုပြီးဒီကာလဉာဏ်ကြီးလောင်လုပ်ကြပြီနော်ဒါတော့လေဒီ၆ခုဆွဲရတွားရမှာဖြစ်နေသောကြောင့်ဒကာဓမ္မတို့သိခြင်းဆိုလို့ဖြစ်တော့မယ်ဆိုတာသိကြပြီသိပါပါဘယ်ဒီ၆ခုမနိုင်ရင်ကိုယ့်ကိုယ်ကိုယ်တရားတွေပြေးကြစမ်းပါပါလေကဲဒီလိုဥက္ကမောေဆရာတော်သမားကောင်းမဆုံးမရင်ဘယ်နဲ့သွားရောက်ပေါ့ဗျာမှန်ပါပါဘုရားဒကာတော်မတို့ဒီလိုတရားလဲမနာရတော့ဘူးဆုံးမကြုံနေတဲ့ဆရာသမားတွေကလည်းခင်ဗျားတို့ဟိုမဆုံးမဘူးဆိုလို့ရှိရင်ခင်ဗျားတို့ကလည်းမလိုက်နိုင်ဘူးဆိုရင်သွားပြီမှန်ပါပါဘုရားကဲမလို့ယူလို့ရှိသေးရဲ့လားရှိပါပါအဖြစ်ကတော့ပြင်းနေတဲ့အတိုင်းပါပဲယနေ့နေ့ရက်ရှိပြီးဆက်ပြတာအဖြစ်ကပြင်းဖြစ်ကောင်းလားဖြစ်ဆိုးလားဖြစ်ပါပါဘုရားဥက္ကမောဖြစ်ကဒီသားကောင်၆ကောင်ကြောင်းရတယ်လို့ကဘယ်လိုပါလဲ။ဩအပံရဆွဲသွင်းရင်ဒီတယောက်ကျေချုံလို့မကုန်ပဲ။ငါးကောင်ဝိုင်းဆွဲရင်လည်းခပ်ပြတ်ရုံပဲ။အပံရဆွဲလို့ရှင်လည်းတဏှာမှမကောင်းမှုဆိုတော့လည်းသိကြပါလား။ဒါရင်ဒါဖြင့်ဒေဝစွာပြင်ဖို့ရှင်ဖို့အချိန်ရောက်ပါကလားလို့မေးရပါလို့။ဒါကဓမ္မရဲ့ဥစ္စာခင်းကြီးကြောင့်နေတင်ဖို့အချိန်ရောက်ပါလား။ဒီကိန်းကြီးလိုသေးသေးချာချာခမရတို့ခေါ်ရတော့မယ်တဲ့ဒကာဓမ္မတို့ဒီလိုလို့ဒီလိုလို့မဖြစ်တော့ဘူးမဖြစ်တော့ဘူးခမရတို့ကလည်းဒါလဲတဏှာအဝိဇ္ဇာနဲ့တန်းရင်မျိုးလုံးနဲ့လည်းတဏှာအဝိဇ္ဇာနဲ့နားနဲ့တဏှာအဝိဇ္ဇာနဲ့နှာခေါင်းနဲ့တဏှာအဝိဇ္ဇာနဲ့နှာခေါင်းကလည်းနားနှာခေါင်းကိုယ်နှာခေါင်းကိုခင်းတော့တဏှာနဲ့တန်းတယ်ကိုယ်နှာခေါင်းလို့သိနေတဲ့ဒုက္ခသစ္စာလုံးမသိတဲ့အဝိဇ္ဇာကလည်းပါလိုက်သေးတယ်ဒါနဲ့လားအဝိဇ္ဇာနဲ့ကတမ်းပြီးကျိုးဖြစ်ဖြစ်နေဒီပုဂ္ဂိုလ်နဲ့ဆက်ဆက်နေဘူးလားဆက်ပါဘူး gain ဒါဖြင့်ကျိုးလျှောက်ချောင်းနဲ့ပုဂ္ဂိုလ်တယောက်ချင်းနဲ့ဆက်မနေဘူးလားဆက်ပါဘူးဗျာဒကာဓမ္မတို့ကျိုးလျှောက်ချောင်းနဲ့ပုဂ္ဂိုလ်တယောက်ချင်းနဲ့ဆက်နေကြပြီဆိုတာကောင်းကောင်းသဘောပါပါလားဆက်ပါဘူးဗျာအင်းကျိုးရပါမယ်ချောင်းဆက်ပါဘူးဗျာအင်းသားကောင်၆ကောင်လည်းကျိုးနဲ့တွဲရနော်ပုဂ္ဂိုလ်တယောက်ချင်းကနေကျိုးလျှောက်ချောင်းကိုဒကာရဲသထုံးကြီးထုံးပြီးဒကာလာအကန်ကြီးကြိုင်ထားမယ်ဆိုလို့ရှိရင်ဒကာဓမ္မတို့၆កောင်ဝိုင်းဆွဲလိုက်လို့ရှိရင်လည်းသိခြင်းလို့ဖြစ်မှာပဲ။တန်ရာဆွဲသွားကြလို့ဒကောင်ကအာကြီးလို့ဒကောင်ကတန်လို့တန်ရာဆွဲသွားလည်းသိခြင်းလို့ဖြစ်မှာပဲ။လွတ်လပ်ရင်းမြန်မြန်ပါသေးရဲ့လား။ဂိုင်းဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီလိုလုပ်ပါတယ်ဖရာက။ဥက္ကမောင်တို့အားလုံးဒကာဓမ္မတွေသိကြမှာစမ်းပါ။ကျိုးတော့ထောက်ချောင်းကလုံးကြိုက်ပြီးတော့ထားပါထားပြီးကလာသူတို့စွာရကိုမလိုက်ဖဲနဲ့ဒကာဓမ္မတို့ကိုကငုပ်ရိုက်ပြီးဒီကလာထားရသူတို့စွာရသူတို့စွာရမလိုက်ဖဲနဲ့ဘာလို့ကငုပ်ရိုက်ပြီးထားရသဘောကျကြသူတို့စွာရကျွေးချောက်ခုတော့တန်းနေပြီအဲ့ဒီ၆ခုထဲမှာဒကာလည်းတစ်ထုံးနဲ့ထုံးပြီးဂွန်းနေ၆ဝန်းနဲ့ဒကာလည်းငုပ်ကိုကြည့်ကြည့်ဆိုင်ပြန်အကြည့်ကြည့်ဆိုင်ပြလိုက်လို့ရှင်ဒကာဓမ္မတို့သူရုံနေမှာဒါဖြင့်ကျွတ်တခုလေးတော့အာယံမူပဒနာရှိပါမယ်။ရှင်းမလား။ဘာလို့ ਆ မလဲ။တခုလေးတော့ဥပဒနာတခုလေးတော့အာယံမူဝေဒနာပြန်ဝေဒနာရှိစိတ်ပြန်စိတ်ရှိနေတဲ့ခါကျတော့မျိုးလုံးကလည်းဆွဲနိုင်ကြရဲ့။နားရော။နှာခေါင်းကရော။လျှာရော။ကိုယ်ကရော။မနှောကရော။မဆွဲနိုင်ဘူးတဲ့ကျွတ်ခုနကမနှောချမ်းနေလဲမဆွဲနိုင်မင်းနဲ့ကျွတ်ကဒါဘယ်မှမဆိုင်ဘူးလေ။ဘယ်လိုထောက်အားထုတ်တဲ့စိတ်ကလေးဝင်အားထုတ်တဲ့စိတ်ကလေးမငါရှုနေမပေါ်ရစိတ်ကိုယ်သာရှိတော်မယ်ဆိုပြီးကလေဒီစိတ်တစ်ခုတည်းကိုဒကာဓမ္မတွေဥပဒနာဉာဏ်နဲ့စိုက်ထားလိုက်မှန်ပါပါစိတ်ကူတည်းကိုအဲ့ဒါစိတ်ကဥပဒနာတစ်ခုလုံးလိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့သူတို့ကဆွဲနိုင်သေးရဲ့လားဘုရားတခုကြီးတော့အာရုံယူထားပြီလားဝေဒနာတခုတည်းစိုက်ထားလိုက်ရင်ရောမဆွဲနိုင်ဘူးလေရုပ်တခုတည်းစိုက်ထားလိုက်ရင်ရောအဲ့ဒါမုတ်ဆိုင်မြဲလို့ခင်ဗျားတို့အေးရသိကြည့်ပါဒါဖြင့်ဥပ္ပမောင်ရေအနေကောင်းနေအောင်အသေးကောင်းနေအောင်မုတ်ဆိုင်မြဲလို့ဆိုတော့တခုတည်းသောပရိပလန်၄ပါးတဲ့ကတဘာဝမှုကိုဆက်ပြောင်းဆက်ရပါပရိပလန်၄ပါးတဲ့ကတဘာဝမှုတဘ
ဘောကြဒါမှမဆိုင်လို့ချင်းဆွဲရဘောကြပြီတော့အနေဆုံးနဲ့အသေးဆုံးမှတော့တို့ဘာမှမရှိဘူးဆိုတာအောင်းမိပြီတော့ဒါပြန်ငုံလင်းလို့ရှိတဲ့နေကကာဥပဒနာငုံဥပဒနာရှိတယ်ရှိပါလိမ့်စိတ်တဏှုပဒနာကိုရောဝေဒနာဥပဒနာကိုဓမ္မာဥပဒနာကိုရှိပါလိမ့်မယ်တခုခုကိုဖြင့်စိုက်ထားလိမ့်မယ်နော်တခုခုညာနဲ့စိုက်ထားတဲ့ခါကျတော့သားကောင်၆ကောင်ကဆွဲနိုင်တယ်မဆွဲနိုင်ဘူးငုံပြဲဘောလေသဘောကျလားအဲ့ဒါကြောင့်ဒဂရမတို့ငုံပြဲတဲ့တရားကိုဒီနေ့ဟောဖို့အချိန်မရဘူး။နောက်ပြန်မှဟောမယ်။